ไอ้กุมพีบาสีนาทูเอาตัวบาสอมเลทุมกุมตัวนี้แหละสอมเลกูไทยกำกุมพีบาบูบีบอวิอาพัดกุมสอมเกลและกุมเกลเป็นเอาตัวบาสอมเลทุมนี้อินกุมตัวนี้แหละสอมเลกูนี้อินสิตาฮีเลตุงะกุมพีจาอสอลรัวเป็นอินกิจิมเตฮีทุกคนจะกลัวสอมเลกูจุนฮะนิกวนี้อินอามากุมสอมเลกุมเกลอจินอินกุมพีปันมุนงาฮีอตปามหาจาจีบองกังบองกวนินกุมพีจาหลวดิฮีอตานุเป็นตีริรงเมนตมีไอฮีเลตุงะกุมพีฮาวเป็นขัดอินซงกิจิมเตฮีดอลลาบิลเลียนสมทุมวาเนฮีอาจีเป็นตีริโซกุมสอมเกียร์เลกุมลีฮีนุงตะไลฮีไทกุมพีปาเป็นอากังมีเตนอิมามาฮีจีทูเซเว่นเดย์นิวปานินกิซาฮีโซไทเปียนภูมิบออตุยาแทนัยวาซันทวาบีโลมจาเตเกนายไผงาเบไทเปียนนันโดกานิจีญาเกบาระไทเปียนเมเมฮาดีตาซันโดเจญญะนี่3นาที50นาทีมานัยวาซันทาเกราဖြစ်ပါတယ်ဘီယင်ကြီးဟာနှစ်ပေါင်းတော်တော်ကြာနာမကျန်းဖြစ်နေခဲ့ပြီးဒီရပိုင်းတွေမှာကျမရဲ့အခြေအနေတဖြည်းဖြည်းဆိုးရွားလာတာဖြစ်ပါတယ်။တက်တော်89နှစ်ရှိပြီဖြစ်တဲ့ဘီယင်ကြီးဟာ1946နှစ်မှာထိနန်းစတင်ဆိုးဆန့်ခဲ့တာဖြစ်ပါတယ်။ပြည်သူတွေလေးစားချစ်ခင်တဲ့ထိုင်းဘီယင်ကြီးတက်ရှိထင်ရှားရှိစဉ်ကအကြောင်းလေးကိုတော့ကိုကျော်စီရကတင်ဆက်ထားပါတယ်ရှင်။ထိုင်းဘီယင်မင်းမြတ်ဘူမိဖို့အကျွန်ရတက်ကနန်းဆက်တက်တန်းချလာတာနဲ့အမျှထိုင်းလူမျိုးတွေရဲ့အထွတ်မြတ်ထားလေးစားရတဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်ပါတယ်။ခေတ်သစ်ဘီယင်စနစ်ကိုပြောင်းလဲခဲ့သူသူကိုထိုင်းလူမျိုးတွေကနတ်ဖျားတပါလို့ကိုးကွယ်မှုတွေလည်းရှိပါတယ်။နန်းစံတက်တန်းတစ်လျှောက်မှာထိုင်းပြည်သူတွေပေါ်အင်မတန်မှတရားတရားထက်သန်တဲ့ဘီယင်တပါလည်းဖြစ်ပါတယ်။ဒါပေမဲ့တော်ဝင်မိသားစုပေါ်ဝေဖန်မှုတွေကိုတော့တားမြစ်ပေးပင်ခဲ့သူဖြစ်တာကြောင့်သူ့ရဲ့ထင်ရှားမှုကဝေဖန်စရာတွေရှိနေပါတယ်။1946ခုနှစ်မှာတုန်းကပြည်ရှင်းနိုင်ခြင်းမရှိတဲ့တနပ်ပြစ်မှုတစ်ခုမှာအကိုတော်သေဆုံးခဲ့တဲ့အတွက်ဘူမိဖော့အထွန်ရာတက်ကထိနဲ့အမွေကိုဆက်ခံခဲ့ရတာပါ။အဲ့ဒီချိန်တုန်းကတော့ထိုင်းနိုင်ငံရဲ့ဘီယင်စနစ်ကအင်မတန်မှအားနည်းနေတဲ့အနေအထားပါ။ဩဇာတိကမနဲ့ပြည်စုံတဲ့ဘီယင်စနစ်ကိုပြန်လည်တည်ဆောက်ခဲ့သူလည်းဖြစ်ပါတယ်။ထိုင်းဘီယင်စနစ်ခိုင်မာအောင်စောင့်ရှောက်ခဲ့သူဖြစ်ပြီးကျေးလက်တော်နဲ့ဖွံ့ဖြိုးရေးကိုလည်းဆွမ်းဆွမ်းတမန်ဆောင်ရွက်ခဲ့သူပါ။ဒါပေမဲ့စစ်တပ်ကိုချုပ်ကန်နိုင်ပြီးအပြော်စားအာဏာရှင်ဖြစ်အုပ်ချုပ်ခဲ့တယ်လို့လည်းလူတွေကပြောကြပါတယ်။စစ်အကာလတွေမှာတော့သူ့ရဲ့ဘီယင်ဩဇာအာဏာကိုအသုံးပြုပြီးနေစုံနေပြားကကွန်မြူနတီနဲ့ပြန်လည်တည်မြဲမှုရအောင်ဆွမ်းဆောင်နိုင်ခဲ့သူပါ။ထိုင်းနိုင်ငံမှာနိုင်ငံရေးမတည်ငြိမ်ဖြစ်တိုင်းဂျောင်းဝင်ညှိနှိုင်းဆောင်ရွက်ပေးသူဖြစ်လဲထင်ထင်ရှားရှားဆောင်ရွက်ခဲ့ပါတယ်။ဒါပေမဲ့ထိုင်းနိုင်ငံကရွေးကောက်ပွဲမှာတရေကြီးသဆင်ရှင်နာဝတ်ဝန်ကြီးချုပ်ဖြစ်လာပြီးနောက်ဘီယင်စမစ်ကိုမေကွန်ထုတ်ခဲ့ကြသူလည်းရှိပါတယ်။ဘီယင်ကြီးနားမှာအနီးကပ်ခါစားနေကြတဲ့ရှေးဥဆွဲဝါဒီတွေကတရေကြီးသဆင်ရှင်နာဝတ်ထိုင်းလူထုအကြားမှာပေါ်ပူလာဖြစ်လာတာကိုမနှိမ့်ညွတ်ကြပါဘူး။ဘီယင်ဘူမိဖို့အထွေရာတက်ကိုတိုင်ကလည်းမစ္စတာသဆင်ကြောင့်စိတ်မတက်မတာဖြစ်ခဲ့ရတယ်လို့ဆိုပါတယ်။2006ခုနှစ်မှာစစ်တပ်ကအာဏာသိမ်းယူခဲ့တဲ့အတွက်ထိုင်းနိုင်ငံမှာမစ္စတာသဆင်ရဲ့အခန်းကဏ္ဍဟာပြီးဆုံးသွားခဲ့ပြီးအဲ့ဒီအာဏာသိမ်းမှုကိုဘီယင်မင်းမြတ်ကလည်းထောက်ခံမှုပေးခဲ့ပါတယ်။ဒါပေမဲ့အာဏာသိမ်းမှုပြီးမှပြန်လည်ကျင်းပတဲ့ရွေးကောက်ပွဲမှာလည်းမစ္စတာသဆင်ကိုထောက်ခံကြသူတွေပြန်လည်ရွေးချယ်ခံခဲ့ရပြီးမှလည်းနောက်ထပ်အာဏာသိမ်းမှုကိုပဲကြုံတွေ့ခဲ့ရတာကြောင့်သဆင်ကိုထောက်ခံကြသူတွေဟာအင်မတန်မှစိတ်ဆိုးကြပါတယ်။အဲ့ဒီဖြစ်ပျက်တွေကြောင့်ထိုင်းနိုင်ငံမှာနိုင်ငံရေးသမားတွေဟာဘီယင်စနစ်ကိုလုံးဝထိလို့မရတဲ့အခြေအနေကိုရောက်ရှိခဲ့ရပါတယ်။နောက်ပိုင်းကာလတွေမှာတော့ဘင်ဂျီဖူမီပေါ်အတွင်ရာတက်ကဲတက်မှအခြေအနေကြောင့်ထိုင်းနိုင်ငံရဲ့အခြေအနေနဲ့ဝေးကွာခဲ့ရပါတယ်။တခါကထိုင်းလူမျိုးတွေအထွတ်မြတ်ထားတဲ့တိုင်းပြည်ဖခင်ကြီးအဖြစ်ကနေတဖြည်းဖြည်းမြင့်မြင့်လာခဲ့ပါပြီ။ဘင်ဂျီဖူမီပေါ်အတွင်ရာတက်ကွယ်လွန်ခဲ့တဲ့ထိုင်းနိုင်ငံမှာထီးမွေနမ်းမွေဆက်ခံမှုပြဿနာကလည်းရှိနေပါတယ်။ကျွန်တော်ကဂျိုစီယာပါ။မလေးရှားကော်ဂမ်မီရထုံဘာခိမနာတူအော်တိုဘာဆောင်လေးကွန်တူနီလဲဆောင်လေးကိုမလေးရှားနဆစ်ထိနာပါမစ်ဖလနာနေလောကောလဂမ်မီရထုံဘာကေမန်ဟီချင်မလေးရှားအုံကောလဂမ်ဒုံဟူကေပေါ်နာတန်ငန်ဟီမလေးရှားသူခံပန်ဆနာအဂမ်တာမိခိလောတမ္မာမာဟီမနင်ဘွိနာတမ်ဆမ်ဆမ်ဟီတောမနင်ဂမ်လောင်ပမ်ဂမ်လောင်မီပါမီနေလောတဲကေမန်ဟီချင်ဒုံဟူကေပေါ်နာဥချစ်ကောင်းငန်ဟီตัวกิมันเตะทงสุงวะฮัทุมปันฮักูดงกิโกยดิ้งอินตัวยอดเจงอินดงตัวเตะกิโกยนาแกมะกิปวดดิ้งตัวสุงปันอินกอลกัมกุมพีปลายจุ่มเตะตุงต้นอินกอลกัมกิปวดแกดิ้งมาเลเซียปามิด
nga na ding in malaysia malaysia sum tu ko call sum in teng som ni to di hi malaysia call gam mi tan ni wal om na sunga alang bin pa min ne hi chin 7 day new in ge ni bun khom tem bo ki bu na thu october som le ko kum tu ni le som le ko hom le pa na mung zo zo na pe ong so mu jo amyan yin te mo pen october som le li ni in ning mong la min kani myo ne mi chang twin hoke atun in tui sunga tum mang ta hi te mo tung wa khol jin mi jani le song nga wal om hi to sung pan in ja le som ma le ko so da hin adang ting kimuno lo hi among ting la sang si som li wal ki hal hi te mo pen tui sung pan ki la kya ta hi te mo sung pan in mi si luang som se gi le ni ki mu hi te mo tung te mo atung kha na motorcycle som ni wal ki koi hi jin man tam lo hi manin te mo tui sung wa te mo tui sung wa tum hi jin ki mu hi Thank you.
เลตัวเจ้าสิงสวงเองสวงมันป่าโกลเป็นกิมูนาถูเอาตัวว่าสมงากุมตุนิเลสมละกูกระชินสติพากันนะตันชิงเจนีวาลเจ้าสิงสวงมันป่าพิคัดกิมูฮีกุมพีเตเลเจนนาตองตันคอมพานีเตกิปอลนาปนากิมูฮีคุมพีเตลยาใครน้องสอมลีงาดิงาคอมพานีเตลยาใครน้องสอมกูงาดิฮีคุมตุนีเลสอมละงาคุมินคุมสุงินพากันอะคอมพานียากูเลสอมนี่เลสกีเตนมุนจัสตูลสกีจัสกีเลสอมละลีมุนะสวงโตนะปามิงาฮีคอมพานีจันีเลสอมทุนเตลคุมพีเตลกิปอลินมูลจะทุ่มเลสอมเลยค่ะละช่วงเองกิโตฮีองซานซูจีอินเดียกำอจินนาทูก่อนกุมปีทุโรปีอ่ะฮีองซานซูจีเอาตัวบาซอมเลยคุณกุมตุนิเลสอมดูนี่อินเดียกำไพรม์มินิสเตอร์นารันดรามอดีอินอาเจลนาจีอินฮอลวาจินตาฮีอินเดียกุมพีเตลเอาซานซูจีป้าตัวนาสังเป็นพระสันพีพระอินไวรันนาในวุฮีเอาซานซูจีอินเดียอาจินมาสังอินยูเอสดีเลอิงกรันกัมจงวาจินตาฮีI just want to say what a great pleasure it is for me to be back in India again, and especially in Delhi, which was my home for many years. And I have to say that as somebody who was a long-time member of the President's Bodyguard Polo Club, it gave me particular joy to see the mounted guards this morning. And I look forward to better relations between our two countries, because every time I come back to India, I realize how close we are to one another and how much I believe that our friendship will stand the test of time and circumstances. Thank you.